ချင်းပင်နယ်ဝိုင်းမော်မြို့နယ်အတွင်းနေရပြန်ကစူကြီးရွာမှာစာတင်ကြပေးမဲ့ကျောင်းဆက်ဆင်မတွေမရှိပေမဲ့လည်း2023-2024ပညာတင်နှစ်မှာအခြေခံပညာမူလတန်းကျောင်းကိုရက်မီရက်ဖားတွေနဲ့ကျောင်းသားမိဘတွေကဦးဆောင်ပြီးဖွင့်လှစ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်ဝိုင်းမော်မြို့နယ်ထဲကကစူကြီးရွာမှာရှိတဲ့အခြေခံပညာမူလတန်းကျောင်းမှာတော့စာတင်ပေးမဲ့ကျောင်းဆက်ဆင်မတွေရောက်မလာကြသေးပေမဲ့လည်းမြို့နယ်ပညာရေးမှုရုံးကစစ်ဆင်ပေးမှာကိုညှော်လင့်ပြီးအခုလိုအကြောင်းကိုဖွင့်လှစ်လိုက်တာလို့ရမီရဖတွေကပြောပါတယ်ကျွန်တော်တို့ကအခုကကျောင်းကဆရာဆရာမတွေပြောမယ်ဆိုရင်အစိုးရပညာရေးရုံးကနေခန့်အပ်ပေးတဲ့ဆရာဆရာမတွေမရှိသေးဘူးပေါ့ကစူးမူလာတန်းကျောင်းကိုဇွန်လတရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်ကစူးမူလာတန်းကျောင်းအတွက်မြို့နယ်ပညာရေးမှုရုံးကဆရာဆရာမတွေဈေးလွတ်ခန့်အပ်တောင်းဝန်ပေးတာမျိုးမရှိသေးလို့လက်တလောဆရာဆရာမတွေအရေးပေါ်လိုအပ်နေတယ်လို့ကျောင်းသားမိဘတွေကပြောပါတယ်မြို့နယ်ပညာရေးဦးစီးဌာနရုံးမှဆက်ဆက်မတွေကျောင်းပွင့်ချိန်အမီခန့်အပ်တာဝန်ချပေးဖို့တောင်းဆိုထားပေမဲ့ဒီနေ့အချိန်ထိမရရှိသေးတာကြောင့်လက်တလောမှာတပတ်ရံကြေးရွာကကျောင်းဆရာမနေရောင်ကိုခွဲပေးဖို့တောင်းဆိုထားပါတယ်။ဒါလောလောဆယ်ဆယ်ရှာရှင်နာရှာနန်ငါရင်တို့ကနော်အခုလောလောဆယ်စာသင်ပေးမဲ့သူကမရှိတဲ့အတွက်အဲ့ဒီတပတ်ရံကပဲပေါ့သူတို့စီမှာလည်း၄-၅ယောက်ပဲမလုံလောက်ဘူးတကယ်တော့သူတို့စီမှာလည်းမနိုင်လောက်ဘူးကျောင်းသားတရားကျော်ဆိုတော့လေဆရာမ၄-၅ယောက်နဲ့မနိုင်လောက်ဘူးဒါပေမဲ့မရှိတဲ့အတွက်အခုလောလောဆယ်ကကျွန်တော်တို့၂ယောက်ကိုအဲ့လိုမျိုးခွဲပေးတဲ့သဘောမျိုးပေါ့ကူညီပေးတာပေါ့ကစူးကြီးရွာကကလေးတွေစာသင်ကြားနိုင်ရေးယာယီကျောင်းဆောင်ကိုဝါနဲ့ဆောက်လုပ်ပြီးကျောင်းကိုဖွင့်လှစ်ထားတယ်လို့ဆိုကြပါတယ်ကစူကျေးရွာအတွင်းမူလာတန်းကနေအထက်တန်းအထိကျောင်းသက်မဲ့ကျောင်းသူကျောင်းသားဦးရေမှာအယောက်တရာနေပါရှိနေပါတယ်။ဒီကလေးတွေအတွက်အစာတင်ကြပြီမဲ့ဆက်ဆက်မတွေမရရှိသေးတာကြောင့်ကလေးတွေရဲ့ပညာရေးကိုစိတ်ပူမိတယ်လို့မိဘတွေကပြောပါတယ်။အဖက်ဖက်ကလိုအပ်မှုတွေရှိနေတဲ့နေရပြန်ကစူးရွာကမူလာတန်းကျောင်းရှိကျောင်းဆောင်တွေဟာလည်းယာယီဖြစ်နေတာကြောင့်ပြန်လည်တည်ဆောက်နိုင်ရေးအကူအညီတွေလည်းလိုအပ်နေပါတယ်။ကစူးရွာကအထက်တန်းကျောင်းသူကျောင်းသားတွေကတော့ရွာနဲ့နှမိုင်ခန့်ဝေးတဲ့ဂရရံရွာကအကျောင်းမှာကျောင်းသွားတက်နေကြရပါတယ်။အန်တီဘောဂျုံရှာမန်လူအခုဒီပညာရေးတွေနဲ့ပတ်သက်ပြီးတော့ကျမတို့ကကျောင်းဆရာမမရဘူးပေါ့နော်။ဆိုတော့ဟိုသူများစီကနေဆရာမခွဲပြီးသင်ရမယ်ဆိုတော့လေကျမတို့ရဲ့ကလေးတွေရဲ့ပညာသင်ကြားမှုကထိရောက်မှုမရှိမှတော့စိုးရိမ်နေ။ကစူးရွာလေးကတော့ညစ်ကြီးနာဗမော်ကားလမ်းမပေါ်ကအင်ချီ100ကျော်လောက်ရှိတဲ့ရွာလေးတစ်ရွာဖြစ်ပြီး2011ခုနှစ်ကဖြစ်ပွားခဲ့တဲ့စစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားကတချို့ပြန်တိုက်ပွဲတွေကြောင့်နေရာဆွန့်ခွာခဲ့ကြရတာဖြစ်ပါတယ်။ဆေးစုနှစ်တစုကျော်အကြာ2023ခုနှစ်မတ်လအတွင်းမှာပဲကုထူကိုထတပံပြန်လဲအခြေချနေထိုင်ခဲ့ကြတဲ့ရွာလေးပဲဖြစ်ပါတယ်။